အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နေ့မြောက်တစ်ဆက်ပေးမှာတော့တာမြတ်ဆရာတော်ဖရာကြီးရဲ့အထူးပေးခဲ့သောလူတိုင်းရဲ့ကာရတော်ကြီးပဲဖြစ်ပါတယ်ဟုတ်ကဲ့ဒီကာရတော်ကြီးကလုံငန်းတဲ့နေ့20ကျော်လောက်တော့လူတိုင်းရဲ့ပါဇက်ဖျားမှာအမြဲတမ်းရုပ်ဘက်ပွားများလေးရှိတော့လဲအခုချိန်ခါမျိုးမှာရုပ်ဘက်ပွားများလေးတိတ်မရှိတော့ဘူးနော်ဒါကြောင့်ကျွန်တော်မိတ်ဆွေတွေရုပ်ဖက်လူတဲ့မိတ်ဆွေတွေပွားများလူတဲ့မိတ်ဆွေတွေပြန်လည်ပြီးတော့ရုပ်ဘက်ပွားများလို့ရအောင်ကျွန်တော်ပြန်လည်တက်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့တာမြတ်ဆရာတော်ဖရာကြီးရဲ့အထူးပေးခဲ့သောလူတိုင်းရဲ့ကာရတော်ကြီးကိုချမ်းသာလို့တဲ့မိတ်ဆွေတွေမနက်ဆန်းနှခေါက်ည72ခေါက်ရုပ်ဖက်ပေါ်မြတ်နေပါတယ်အမှုကင်းကိစ္စရေကြုံတဲ့မိတ်ဆွေတွေတော့မနက်9ခေါက်ည9ခေါက်ရုပ်ဖက်ပေါ်မြတ်နေပါတယ်ပစ္စည်းပြောက်တဲ့မိတ်ဆွေများတော့မနက်3ခေါက်ည3ခေါက်ပေါ့နော်ပစ္စည်းပြောက်တဲ့နေရာမှာရုပ်ဖက်ပေါ်မြတ်မှာဖြစ်ပါတယ်နေထိုင်မကောင်းတဲ့မိတ်ဆွေတွေကျန်းမာရေးမကောင်းတဲ့မိတ်ဆွေတွေတော့မနက်9ခေါက်ည9ခေါက်ရုပ်ဖက်ပေါ်မြတ်မှာဖြစ်ပါတယ်တောက်တဲ့စီးတွေကိုယူပြီး9ခေါက်မှန်ပြီးတိုင်နေယောဂနဲ့နာနဲ့တက်တက်တွေ့စီပါတယ်ခီးတော်မဲ့မိတ်ဆွေတွေဆက်တဲ့အတွက်မဲ့မိတ်ဆွေတွေကုံလန်းရင်းနဲ့ခီးတော်မဲ့မိတ်ဆွေတွေရတော့မနက်9ခေါက်ည9ခေါက်ရုပ်ဘက်ပေါ်များမှာဖြစ်ပါတယ်။ဟုတ်ကဲ့တမညာဆရာတော်ဖရာကြီးအထူးပေးခဲ့တော့လူတိုင်းကာရတော်ကြီးရတော့တိဋ္ဌိဖရာနာမဗျမလက်မတကြခါမဘလူဒူးမချင်းနဲ့ချိန်မနကကိုမကလုံးအစောက်ထားဤကကုတ္တဂောနာဂုံကတ္တပဂောဓမအရိမတေယဒီပင်္ဂရာမြတ်စွာဘုရားကိုကိုးကွယ်ပါ၏ဓတော်ဝင်မဟာဝင်ဤယာဝင်မဟာဝိနယောဗောဓိရှိတံညံတော်18ပါးဖရာတရားတန်ခါတော်နှင့်ရွှေစင်းလာဥကောင်းတော်ကမြင့်မုံတော်ကမြင့်မုံတော်ကမျက်လုံးတော်ကပလဲရောင်တွင်တွားတော်ကဝရစင်းလေတော်ကတန်ချောင်းမဏိဗောဓိရွှေညောင်ပင်ကပွင့်တော်မူပါ၏လေးတင်ချေကဘာတသိန်းကပါရမီဖြည့်လာသောဖရာသားတော်သမီးတို့ကိုဆင်းရဲဒုက္ခဝတ်ဆင်းရဲမှလုကင်းအောင်ချမ်းသာဒုက္ခဘောသို့ရောက်အောင်ပို့ဆောင်နိုင်သောအရှင်ဘုရားချမ်းသာအောင်ဆောက်ရှောက်တော်မူပါရှင်ဗျာကျွန်တော်နောက်တစ်ခေါက်ထပ်ပူဇော်ပေးပါမယ်ခင်ဗျာတိတ်တိဖရာနာမဗျမလမ္မာတကြခါမဘလူဒူးမချင်းတဲ့ချေမနကကိုမကလုံးအစောက်ထားဤကကုတကောနာဂုံကတ္တပဂောဓမအရိမတေယဒီပင်ခရာမြတ်စွာဘုရားကိုကိုးကွယ်ပါဤထတော်ဝင်မဟာဝင်ဤယာဝင်မဟာဝိနယောဗောဓိရှိတံညံတော်18ပါဖရာတရားတန်ခါတော်နှင့်ရွှေစင်းလာဥကောင်းတော်ဥကောင်းတော်ကမြေမူတောင်မျက်လုံးတော်ကပလဲရောင်တွယ်တွားတော်ကဝရစိန်လေတော်ကတန်ချောင်းမဏိဘောဓိရွှေညောင်ပင်ကပွင့်တော်မူပါ၏လေးတင်ချင်းကဘာတသိန်းပါရမီဖြည့်လာသောဖရာသားတော်သမီးတော်တို့ကိုဆင်းရဲဒုက္ခဝတ်ဆင်းရဲမှလုကင်းအောင်ချမ်းသာဒုက္ခဘောသို့ရောက်အောင်ပို့ဆောင်နိုင်သောအရှင်ဘုရားချမ်းသာအောင်ဆောက်ရှောက်တော်မူပါအရှင်ဘုရားပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်မိတ်ဆွေတွေချမ်းသာလူတဲ့မိတ်ဆွေတွေမနက်12ခေါက်ည12ခေါက်အမှုကင်းကိစ္စကြုံရင်းတဲ့မိတ်ဆွေတွေယုံမနာကိစ္စတွေတွားနေရရင်မနက်9ကောင်ည9ကောင်ရွတ်မယ်ပစ္စည်းပြောက်တဲ့မိတ်ဆွေတွေကတော့မနက်3ကောင်ည3ကောင်ပေါ့နော်ပြောက်တဲ့ညမှာရွတ်မယ်နေထိုင်မကောင်းတဲ့မိတ်ဆွေတွေကြမ်းမိုက်မကောင်းတဲ့မိတ်ဆွေတွေကမနက်9ကောင်ည9ကောင်စီးတွေကို9ကောင်မှန်ပြီးလဲတိုက်နေပါတယ်ခီးစစ်တိုက်ထွက်တဲ့မိတ်ဆွေတွေကုံနဲ့ရင်းနှီးကိတွားတဲ့မိတ်ဆွေတွေကတော့မနက်9ကောင်ည9ကောင်ည9ကောင်တွားနေတဲ့ရုပ်ပေါ်များနေပါတယ်တလန်လုံးအနေကင်ပေးရှင်းစေပါရခင်ဗျာဟုတ်ကဲ့ကြည်ရှုနာစင်ပေးတဲ့မိတ်ဆွေအောင်သူပဲကျေးဇူးတင်ပါတယ်ခင်ဗျာမိတ်ဆွေတို့ရုပ်ပတ်ပေါ်များလို့သောကာရမန်နဲ့နေရှိရင်ကျွန်တော်ကောင်းမမရေးခဲ့မေးခဲ့တောင်းခဲ့လို့ရပါတယ်ကျွန်တော်ချက်ချင်းပဲပြန်လည်တက်ဆက်ပေးပါတယ်ခင်ဗျာမိတ်ဆွေအားလုံးပဲအန်နင်းကိမရှင်းပါသည်တွားလန်းတာလို့လန်းလန်းဖြောက်ပါသည်စီပေါင်းဆက်လက်လက်ပါတွေတိုးဝါပြီးသာသနာပြုနိုင်ကြပါသည်လှူဒါန်းနိုင်ကြပါသည်ခင်ဗျာ